ฮัลโหลอาลูเป็นมิงลาบาเช่ทีนี้มาเราส้มเวเนตเต็งลินเน่ตาเลียนูอีปีโรยังกูซาโลกาวเน่ส้มเวองตีโมพัททอกงมวยอีเดลุกซาเช่โลจุลงนีเลโกลาบยาวไปรับเช่ไปအရင်ဦးဆုံးကျိမဆက်ထဲကိုရေဆဲတန်းစင်ထားတဲ့ဆုံးမွေးရွယ်6ချက်စာလောက်ကိုညှက်ထပ်ပေးထားလိုက်ပါတယ်။ခုလိုမျိုးလေးမိုးဖက်ထုတ်ထဲကိုဆုံးမွေးရွယ်လေးထပ်ပေးရခြင်းကအနက်လေးအရင်မှွေပြီးတော့အစက်ရောင်လေးရမှာဖြစ်ပါတယ်။ပြရတဲ့သူ့ထဲကိုရေသက်250မီလီလီကိုထည့်ပြီးတော့အားလုံးကိုညက်သွားအောင်ပေါ့နော်ကြိတ်ထားပေးလိုက်ပါတယ်ရှင်။ကပ်ဖြိုးတို့ကြိတ်သွားလိုက်တာအားလုံးလည်းညက်နေပြီဆိုလို့ရှိရင်တော့အဝတ်လေးနဲ့တစ်ဆင့်ပေါ့နော်ပကံလေးတစ်လုံးထဲကိုစစ်ချပေးထားလိုက်ပါမယ်နော်။ကပီးရင်တော့ဖြိုးတော့မောင်းနှင်းဆဆက်ရံအတွက်ပကံတလုံးသေးကိုဆံမှုတ်ကိုဟင်းခက်စုံနဲ့နှစ်စုံနဲ့တစ်ဝက်စာကိုထပ်ပေးလိုက်ပါတယ်။ပြီးတော့ပြောင်းကော်မှုတ်ကိုဟင်းခက်စုံရဲ့တစ်ဝက်စာလောက်နဲ့ပီလောပိနံကော်မှုတ်ကိုဟင်းခက်စုံရဲ့တစ်ဝက်စာလောက်ကိုပဲထပ်ပေးလိုက်ပါတယ်။ပြီးရနဲ့တခြားထမင်းဆဆုံနဲ့ငါးစုံစာလောက်နဲ့စားလေးနဲ့ငယ်ကိုထပ်ပြီးတော့အားလုံးကိုတမထွားအောင်မှွေထားပေးလိုက်ပါတယ်ရှင်။အားလုံးတမထွားပြီဆိုရနဲ့ခနာကစစ်ထားတဲ့စုံမွေးရည်လေးကိုထပ်ပေးလိုက်ပါတယ်။ပြီးတော့အုံနှုံး250မီလီကိုပါထည့်ပြီးတော့တမတော်အောင်ပြန်ပြီးတော့မှွေထားပေးလိုက်ပါတယ်။ဒီမုတ်လေးထဲမှာဆိုလို့ရှိရင်အုံသီးနုဖက်လေးလည်းပါတော့နုဣပြီးတော့ပေါ့နော်အနက်လေးသတင်းလေးနဲ့အရန်ကိုစားလို့ကောင်းပါတယ်။လိုက်လို့စားကြည့်ပါနော်။ကပ်ဖြူတို့မှွေတွားလိုက်တာအလုံးတမတော်ပြီဆိုလို့ရှိရင်တော့ချစ်ထားပြီးသားအုံသီးနုနှလုံးစာကိုထည့်ပေးလိုက်ပါတယ်။ဒီနေရာမှာအုံရည်ကြိုက်ရင်အုံရည်ကိုဖြူတို့ခဏကစုံမွေးရထည့်တဲ့ရည်တန့်စားပေါ့နော်ထည့်သုံးနိုင်ပါတယ်ရှင်။ဖြူကတော့အုံရည်ကိုတိတက်တော့မှဖြစ်တဲ့အတွက်မသုံးထားဘူးပေါ့နော်။ပြီးရနဲ့ဂျိုးမဲ့အိုးထဲကိုပြောင်းထည့်ပြီးတော့သူ့ကိုနည်းနည်းလေးမာလာအောင်ပေါ့နော်နည်းနည်းလေးခဲလာတဲ့အထိဂျိုးသွားပေးလိုက်ပါတယ်ရှင်မိခဲအေးလေးနဲ့ဒီမှာဆိုလို့ရှိရင်တော့အမုတ်ကလုံးဝကျက်သွားတဲ့နေထားလို့ထိမဟုတ်ပဲပေါ့နော်။အနယ်လေးခဲလာတဲ့နေထားလို့ထိပဲဖြူကကြိုထားပေးလိုက်ပါတယ်။ဘာလို့လဲဆိုတော့သူ့တဆင့်ပြန်ပြီးတော့ပေါင်းရအောင်မယ်ဆိုတော့လေ။ကဲဖြူတို့မှွေသွားရင်မှွေသွားရင်လည်းမုတ်လေးကနည်းနည်းလေးခဲလာပါလိမ့်မယ်နော်။ကဲဖြူတို့မှွေသွားလိုက်တာအခုလိုမျိုးလေးမုတ်လေးကလည်းခက်ခဲလေးဖြစ်နေပြီဆိုလို့ရှိရင်တော့ရပြီနော်။ဒီနေ့ဟာလို့ဆိုလို့ရှိရင်တော့သူ့ကိုမေးဖို့ချလိုက်ရပါပြီရှင်။ဒါဆိုလို့ရှိရင်တော့50ရာခိုင်နှုန်းလောက်ကျက်နေပြီပေါ့နော်မုတ်သားလေးကတော့။ကဲပြီးရင်တော့သူ့ကိုမေးဖို့ချပြီးတော့ဖြူတို့မုတ်ကိုထုတ်ရံအတွက်ငါပြောရလေးနှစ်ထပ်ကိုဒီလိုမျိုးလေးထပ်ပေးလိုက်တဲ့ဒီအပေါ်တစ်ထပ်မှကြတော့ဖြူကစီလေးနှဲငယ်ကိုတုတ်ထားပါတယ်။ပြီးရင်တော့မုတ်နှစ်ကိုကိုလိုအပ်သလောက်ထပ်ပေးလိုက်မယ်။ပြီးလို့ရှိရင်တော့ဟိုဘက်တစ်ဖက်လေးသိင်းပေါ့နော်လွယ်လွယ်ကူကူလေးပဲလေးတော့ပုံစံလေးတွေခောက်ထားပေးလိုက်ပါတယ်ရှင်။ဒီလိုလေးပေါ့နော်။ကျန်နေတဲ့ဟာလေးကိုလည်းဒီတိုင်းလေးပဲထုတ်သွားပေးလိုက်ပါတယ်။ဒီနေရာမှာတခြားပုံစံလေးတွေထုတ်မယ်ဆိုလည်းရပါရဲ့နော်။ဖြူကတော့လော်လော်ကူကူလေးပဲလေးတော့ပုံစံလေးတွေခောက်ထားပေးလိုက်ပါတယ်။ကဲပြီးရင်တော့ဖြူတို့သူ့ကိုပေါင်းမဲ့ခွက်ထဲကိုထည့်ပေးလိုက်မယ်။ပြီးလို့ရှိရင်တော့အဖုံးလေးအုပ်ပြီးတော့သူ့ကိုမိနစ်20ကနေနိုင်ရွယ်လောက်ထိပေါင်းသွားပေးလိုက်ပါမယ်နော်။ဖြူကတော့မိနစ်20လောက်ထိပေါင်းသွားပေးလိုက်ပါတယ်ရှင်။ကဲဒါကတော့မိနစ်20လောက်ပေါင်းပြီးလို့ရလာတဲ့နေထားလေးပဲဖြစ်ပါတယ်။ဖြူတို့မုတ်ချက်မချက်ကိုဖောက်ဆန်းကြည့်လိုက်ပါမယ်နော်။ကဲခုလိုမျိုးလေးမုတ်ကိုဖောက်လိုက်တဲ့ချိန်မှာမုတ်လေးကလုံးဝနူဣပြီးတော့ပေါ့နော်။ချက်နေပြီဆိုလို့ရှိရင်တော့ရပါပြီရှင်။ကဲဒီနေထားလေးဆိုလို့ရှိရင်တော့အသားလေးကနူဣပြီးတော့အရင်စားကောင်းတဲ့ဖြူတို့ရဲ့စုံမွေအုံသီးမုတ်ဖက်ထုတ်လေးကတော့စားဖို့အဆက်သင့်ဖြစ်နေပါပြီရှင်။ဒီလိုနီလေးလေးလွယ်ကူပြီးတော့စားလို့လည်းအရင်ကောင်းတာမို့ဒီဗီဒီယိုလေးကအားလုံးအတွက်ဆက်ပြေမယ်လို့မျှော်လင့်ပါတယ်ရှင်။ကဲဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်။ဖြိုးရဲ့ဒီဖိတ်လို့လည်းအပိတ်ချပါအောင်လို့ပြောချင်ပါတယ်။နောက်ထပ်လည်းလွယ်ကူရရှိတဲ့ဗီဒီယိုအသစ်လေးတွေအများကြီးတက်ဖို့ရှိပါတယ်။ကဲဒါဆိုရင်ဖြိုးရဲ့နောက်ဗီဒီယိုသစ်တင်မှာပြန်ဆောင်ကြမယ်နော်။အားလုံးဘိုင်။